ဒီနေ့တော့ဖီနစ်ကားနဲ့ရောက်တယ်နော်ဖီနစ်ကားနဲ့မှာတော့အစာကောက်များပဲဗျအစာကောက်ကိုမာကြီးပြမယ်နော်မေနျူတဲ့မေနျူလည်းမြင်ရတာအဲလေကောက်ပေါက်လေးနော်အဲလေးနဲ့ဗာမရိုင်းပြမယ်နော်ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဒီထောက်ကြံလမ်းစုံသားလေးကဒီအမှတ်9နဲ့အမှတ်3လမ်းမကြီးတောင်းကဒီဖီနစ်ဂါဒန်ဆိုတဲ့အခါဘိကန်လေးမှာရောက်နေတာပဲဖြစ်ပါတယ်ဒီကံလေးကိုတော့ငါမြဝသနာရှင်တော်တော်များများသိကြလိမ့်မယ်လို့ထင်ပါတယ်ဗျမတိသေးတဲ့ညီကိုများအတွက်ဆိုရင်တော့တဲတလုံးယူမယ်ဆိုလို့ရှိရင်တဲကတစ်ရက်ကို2000ကျပ်ကျသင့်မှာဖြစ်ပါတယ်တကယ်လို့ဂိုင်းနဲ့ဘာညာပါမသွားခဲ့ရင်လည်းဂိုင်းနဲ့တစုံကို2000နဲ့ယူများနိုင်ပါတယ်ဗျငါးစီးကတော့ဘယ်ငါးမိမိတပိတ်တာကိုဒီ1000ကျပ်ဖြစ်ပါတယ်ပြန်လွတ်လွတ်တော့မရအောင်နော်ဒီပုံပြတာဘာညာဒီညီကိုလို့လဲရိုးဤနေလောက်ပြီဖြစ်တဲ့အတွက်ဒီကျွန်တော်မေညိုဆိုတဲ့အကောင်လေးနဲ့ငရိုင်းမြမှာပဲဖြစ်ပါလေ။ဟာဒါကကြတော့နည်းနည်းရှင်နေရဲ့အကောင်လေးနော်ရှင်နေရှင်တော့မရှိသေးဘူး။ချိုးချိုးချိုးမေညိုတဲ့မေညိုညမှာနော်ဒီမှာဒီမှာစောင်းပါလို့ဆိုပြီးဟမ်啊好好好完了啊插出来了那三个那三个啊完了啊好好好好好好好啊幾了咧好比幾了幾了比喲ခိုင်းနေမို့သူခိုင်းပါဟိုလူကခိုင်းနေမကောင်းလို့တဲ့ငါမပြီးဘူးတဲ့သူကဘယ်တော့ကပြောတာဟောရက်ပြလိုက်ရောအဲ့လူဘယ်တော့ကပြောတာကဲနောက်မြောင်းပါလေကျွန်တော်ဒီမေနျူဆိုတဲ့ကောင်လေးကိုဘယ်လိုရှာရတယ်ဘယ်လိုနေရာမျိုးမှာနေတတ်တယ်ဆိုတာအသေးစိတ်ဗီဒီယိုလေးတွေလုပ်ပြီးသွားမှာမလို့နောက်ဗီဒီယိုများမှပြန်ဆုံပါမယ်ဗျ